ပြောလေးနာမည်ကဆူလာဘောဓိဇတ်တဲ့နော်ဆူလာဘောဓိဇတ်တဲ့နောက်တစ်ခုသောဘဝတုန်းကဘုရားလုံးကအလွန်ချမ်းသာတဲ့အမျိုးမှလူသွားဖြစ်တယ်အဲဘောဓိကုမာရလို့မိဘတွေကနာမည်ပေးတယ်အဲ့ဒါအရွယ်ရောက်လာတဲ့အခါကျတော့မျိုးကောင်းသမီးလေးတယောက်နဲ့လက်ထပ်ပေးတယ်ဒါပေမဲ့ဒီဇတ်တော်မှာသူတို့ရဲ့ထူခြားချက်ကဘုရားလောင်းရောဘုရားလောင်းနဲ့အဲ့ဒီထိမ ्या မင်္ဂလာပြုတဲ့အမျိုးသမီးလေးရောနှစ်ယောက်စလုံးကမြမပြည်ကလာကြတာလို့ပြောတယ်အပြမရီဆိုတာကာမရာကကင်းကွာကြတဲ့ပုံကိုယ်တွေတက်တန်းကလည်းအလွန်ရှည်တဲ့အတွက်ကြောင့်အဲ့ဒီကာမရာကနော်အလေးအကျင့်နေရလူဘဝရောက်လာတဲ့ခါမှာအလွန်တရားကိုပဲမရှိသလောက်နေပါနေပါတယ်ပေါ့ဒါကြောင့်သူတို့ဟာမောင်လိုနှမလိုပဲစင်စင်ကြဲကြဲနေကြတယ်အဲ့ဒါအမေဖေးသေးသွားတဲ့အခါမှာဖះလောင်းကရှိသမျှစီးတယ်နေကိုသူ့ရဲ့အမျိုးသမီးကိုအပ်တယ်ငါတော့ရသေးဝတ်တော့မင်းအဲ့လိုပြောတဲ့အခါကျတော့အဲ့ဒီအမျိုးသမီးလေးရတယ်ပဲဒီပစ္စည်းတွေကိုသူလည်းမမမောဘူးပေါ့နော်ဒါကြောင့်သူလည်းပဲလိုက်ပြီးတော့ရသေးဝတ်ပြရစီဆိုအဲ့ဒီမှာနှစ်ယောက်သားအတူတူတော်ထွက်ကြရသေးဝတ်ကြတာပေါ့အဲ့ဒီမှာဘုံဘုံထင်ပါတယ်ဖះလောင်းကဒီအမျိုးသမီးပါနေတဲ့အခါကျတော့လွတ်လွတ်ကျွတ်ကျွတ်သူတော်ကောင်းအကျင့်ကိုဇံရအောင်ကျင့်တဲ့အကျင့်ကိုသူထိထိရောက်ရောက်မကျင့်နိုင်ဘူးလို့ထင်တယ်ဒါကြောင့်သူဇံမရဘူးနော်အဲ့ဒါဒါပေမဲ့လို့ဒီ50နှစ်လောက်နေတဲ့အခါကျတော့ခန္ဓာကိုယ်နော်အချင်တက်အငန်တက်လိုတဲ့အတွက်ကြောင့်ဗာရဏသီပြည်ကိုသူတို့ရောက်လာကြတယ်ရောက်လာကြပြီးတော့အဲ့ဒီဘုရင်ရဲ့ဥယင်ကြီးရဲ့အစွန်မှာသတိပင်နေနာမှာသူတို့အဲ့ဒါလိုသတဲချပြီးတော့နေကြတာပေါ့ဟုတ်လားအဲ့လိုနေကြရင်းနဲ့ဥယင်ထွက်လာတဲ့ရှင်ဘုရင်ကဒီယသိဟိုနှစ်ယောက်ကိုတွေ့တဲ့အခါမှာယသိမရဲ့ရုပ်ဆင်းအင်္ဂါကအလွန်တင့်တယ်တဲ့အတွက်ကြောင့်ဒီယသိမကိုသူကတိမ့်ပိုက်ခြင်းအဲ့ဒါနဲ့ဘုရားလောင်းဖြစ်တဲ့ယသိကိုမေးတယ်ဒီရသေးမှလည်းသင်နဲ့ဘာတော်တာတော့အဲ့တော့ဘုရားလောင်းကလည်းအမှန်တိုင်းပြောတယ်ငါနဲ့ဘာမှတော့မတော်ဘူးဒါပေမဲ့လူဘဝတုန်းကတော့ဒါငါရဲ့ဇနီးမရဘူးလို့ပြောတယ်အဲ့လိုပြောတဲ့ကြားကပဲရှင်မင်းကအဲ့လိုဆိုရင်ဘာမှမတော်ဘူးဆိုရင်ဟုတ်ပြီဆိုပြီးတော့ဒီမင်းချင်းအနေနဲ့ဒီရသေးမှလေးကိုနန်းတော်ကိုပို့လိုက်ဆိုပြီးတော့ခေါ်သွားတယ်အဲ့တော့ရသေးမှလေးကငိုးယူပြီးတော့လိုက်သွားတာပေါ့နော်အတင်းကျက်ဆိုတာအဲ့ဒါဟိုရောက်တဲ့အခါကျတော့မိဖုရားမြောက်မဲအစာရှိသဖြင့်သူ့ကိုနော်သွေးဆောင်ဖျားယောင်းတော်လည်းပဲစိတ်မပါအဲ့ဒါနဲ့သူဘယင်ရလဲစိတ်ပြက်ပြီးတော့ဒီယသိမလေးကိုအခန်းတစ်ခန်းထဲမှာလုံအောင်ပိတ်ထားပြီးတော့သူစဉ်းစားတယ်ဘာစဉ်းစားတော့ဆိုတော့ယသိတွေဆိုတာအဂါထာမန္တရားတက်တွေဘာတွေခန္ဓာရည်တက်တွေတက်တက်တွေအဲ့တော့ငါ့အိုမြန်ဒုက္ခရအောင်လို့ရင်တော့ခက်သားပဲဆိုပြီးတော့ဖျားလောင်းဥယျာဉ်ထဲမှာကျန်ရစ်တဲ့ဖျားလောင်းယသိဘာတွေမျက်မဟုတ်တာတွေမျက်လုံနေမလဲမသိဘူးဆိုတော့သူအကြည့်သူကမဟုတ်တာလှုပ်ထားတာဆိုတော့သူများမဟုတ်တာလှုပ်လိုက်မယ်လို့သူကလည်းထင်းနေတာပေါ့နော်အဲ့ဒါနဲ့ဟိုရောက်တဲ့အခါကျတော့ဘုရားလုံးကသင်္ကန်းချုပ်တယ်။သင်္ကန်းချုပ်နေတဲ့အခါကျတော့သူနောက်နားကနေသွားတယ်။သွားပြီးတော့အဲ့ဒါဘုရားလုံးကကြည့်တဲ့အခါကျတော့"အော်သင်အမျိုးသမီးကိုယူသွားလို့သင်ကငါ့ကိုမမြင်ဉာဏ်ဆောင်းနေတာလား"စိတ်တွေတိုးနေတာလား။အဲ့တော့ဘုရားလုံးကစိတ်မတိုးပါဘူးပေါ့။အဲ့ဒီမှာဘုရားလုံးပြန်ပြောတဲ့စကားလေးတွေကအလွန်မှတ်သားစရာကောင်းတယ်။ငါတန်တန်မှာဖြစ်တော့ဖြစ်တယ်ဒါပေမဲ့အပြင်းမထွက်စေရဘူး။မဖြစ်တော့ဖြစ်တယ်အပြင်းမထွက်စေရဘူးဒါဟုတ်သူအမြဲတမ်းပြောတယ်အဲ့ဒါကိုဘယ်ရန်လဲနားမလဲဘူးဖြစ်တော့ဖြစ်တယ်အပြင်းမထွက်ဘူးဆိုတာကိုနားမလဲနားမလဲတော့မေးတဲ့အခါမှာငါဟာပုထုတင်တဘာဝမဟုတ်လို့တင်ဒီလိုလှုပ်သွားတဲ့အခါမှာစိတ်တူမှုဆိုတဲ့ဒေါသဖြစ်တယ်တဲ့ဒါပေမဲ့အဲ့ဒီဒေါသကိုအပြင်းကိုမထွက်စေရဘူးတဲ့နော်မြူးမုံတွေဆိုင်နေတယ်မြူးတွေထနေတယ်ဖုန်တွေထနေတယ်အဲ့ဒီအချိန်မှာမိုးကြီးဝုန်းဝုန်းနဲ့ရွာချလိုက်တဲ့အခါမှာတောက်လျှောက်ပဲစောစောကထနေတဲ့မြူတွေဟာရှင်းသွားသလိုငါတန်တန်မှာဖြစ်လာတဲ့အမျက်ဒေါသဆိုတဲ့မြူမုံတွေကိုငါရဲ့တတိတံမစင်ဆိုတဲ့တတိတရားဉာဏ်ပညာတရားတွေနဲ့တခါတည်းငြိမ်းသွားအောင်လှုပ်ပြမယ်ပေါ့နော်ထလာတဲ့မြူတွေကိုမိုးရည်နဲ့ငြိမ်းလိုက်သလိုမျိုးဖြစ်လာတဲ့ဒေါသတွေကိုတခဏချင်းသူဟာငြိမ်သက်သွားအောင်လှုပ်မယ်ပေါ့ဒါဖြစ်တော့ဖြစ်တယ်မထွက်ဘူးဆိုတာဒေါသတော့ဖြစ်တယ်ဒါပေမဲ့ကာယကံဝစီကံအနေနဲ့ဟုတ်လားပြင်မဲ့မှာဒီလူဒေါသဖြစ်နေတယ်လို့သိတာလောက်တဲ့အမှုရာမပြဘူးပေါ့ထိန်းထားတာကိုပြောတာအဲ့လိုပြောရင်လည်းအဲ့ဒီဘယင်ကိုဟောခဲ့တဲ့ဂါထာတွေပေါ့နော်နောက်ဆုံးအဲ့ဒီဂါထာတွေကိုနာယူပြီးတော့ဒီယသိမလေးကိုသူ့ကိုပဲပြန်ပြီးတော့ဘယင်ကပြန်ပေးတာပါဒါပေမဲ့ဘုန်းဘုန်းတို့အတွက်အမျက်ထွက်တာကဘာလဲဆိုတော့ဘုရားလုံးပြောခဲ့တဲ့ဂါထာတွေပေါ့အလွန်ကောင်းတဲ့ဒေါသနဲ့ပတ်သက်ပြီးတော့ပြောတာအသီးခံဖို့ကြိုးစားတဲ့ပုံစံတွေကဒေါသရဲ့အဖြစ်ကိုလည်းမလုပ်တတ်ဖို့လိုတော့မြင်တတ်ဖို့လိုမယ်ပေါ့အဲ့မှာဘာပြောတော့ယံမိကောတိအချင်းအမျက်တိဇာတိဖြစ်လာလက်တိရှိသောနပတ္တိမိမိအကျိုးတရားအကျိုးကိုမမြင်ယံမိအချင်းအမျက်တိအဇာတိမဖြစ်တိရှိသောတာတုကောင်းစွာပတ္တိမိမိအကျိုးတရားအကျိုးကိုမြင်၏အ
巴里利亚都啊，皮罗些，没面目，没皮影，面呢罗表，他巴罗，他家里啊乱烂喏，皮影，没面目，没皮影，面呢，那多大罗表了？多大皮影吧，面喏五罗表了？多大没皮影，把皮皮面呢罗表了？我不老讲喏，大伙不比了，不碰到信仰表没说，多大皮皮说干米，多大没皮不说嘛，面嘛，大伙啥表了喏？都没那个事了，别人们许多都容易接啥呀？许多到过了初面的面啊，我不是便宜，那某些阿哥嘛，别人都没穿的，多大都不露表了，都弄哪里呀？那都没那个事了，年内的路的也接啥呀？多大年内的路也接啥呀？都表了，弄高了，现在。谁读人呢？成功的了，都谁读的啊？这位先生呢？没见那吃的位先生人呢？成功的了，把路弄接啥呢？谁个？哪里哪在接他妈接啥呢？还多家伙便利啥来？提哪啥来？都提哪个？白妈没穿布，在接出来，俺老表呢？那路买的也是这个吧？咯，古弟弟在哪呀？多大？多大说路买都也接啥呀？没见那吃饭读人呢？把路都路买都表完了，咯，没见那吃读人呢？谁的布料呢？把酒嘛没修，酒买的呢呗？成功的，多大皮啊！老兄啊，没师傅，好了，大家们说，那都没那个事了的，路买都一接啥呀？皮多，包括到出面的面啊，我不是皮，那么些没穿的，皮多皮的，别们没穿布的，哪个没皮路，没白牙的路，多大没皮布路的都没标呢？多大的皮的，大便巴肉没穿布的，那大不他妈个他哩呢？得钱嘛的，好了，皮也没面目，没皮也面的。路买也接啥呀？撇的，哎里哎面啊，俺当当嘛撇的多多，没脱裤的，好了。那我来干啥？啥的那撇到人那，见面多大片？都看没的，那个新鲜新鲜个，老细工都阿没大钱都落地，难赚的很大工艺。多大撇皮穿呀？我也钱都的呀，都不好讲。我说多大撇皮穿？我都快要多了嘞，我都快要大个，撇的路啊别的不讲嘛喽，蒙的路啊都不讲了嘛。人都在来家嘛啦，说的，哎，提的那里个气氛比较好啊哩，好点么啦？兄弟别多啦，媳妇儿别多啦，酒里没够呢，身上衣里别够呢，到时候新年也对呀，新年也为了我也要得提多啦，酒没的，没有撇些的，哎，都是蒙的路的，个人都的把撇够没有，多加够没，他不表达的嘛嘞，你就给他表达好啦。啥的那撇到人那见面多大片，都看没的那个新鲜新鲜个路西工的。阿弥陀佛，都是南丹丁的工艺。都没那个说到年内都得接啥也撇到，到过了初面的面啊，我不是撇，那么是没错的。啊，第这个里头特别了呗喏，年内的都得接啥也撇的，哎，阿弥陀佛，俺等他妈撇的多多，你看那个伊啊罗，你们个看不到哦。现在没啥，阿姐阿弥陀佛的里啥也蛮难比撇了多，大家他明明就是把我那话不是的没对。都没那个说到别人买了一件啥呀？皮到到过了初面的没爱啊，没爱我不是皮，那么些阿哥嘛皮包都没穿的，大家都多帮着。到咱皮来比说，过也就是话一路啊，没退伍的，就买的我都老多买都标了，喏。大家年年都都一件啥呀？皮的，一头大，阿蛋他妈皮的多到没穿的，好了，这比较标的。今那阿金老大的皮布到那些阿到都落地，古德兰古德国是哈地顺的伊。微波炉也比较多，阿天咋比就是瓦锅哩，不然个哩也比较来伊。多大你这比说的是，那高哪里功劳算不来多？那锅也就是瓦，是锅来呗，也比较来点多，可有么些多，把皮皮瓜，好啦。马哈拉扎妹妹的皮马蒂诺米阿索阿多基里达胡多，是蒂内皮种多，不然瓦巴马蒂，阿西多杜罗锅。你那领导到过了初面的面啊，当地个阿他妈那蒙着他们穿的，面说他阿七的路里我当你是哪里的？那不老派阿七的路外标标，多大年对路线都收哪边路标了？多宝了！哎，路面没有阿当的阿妈，那撇都撇的，我脱裤的。刚才的没没破空过，没得嘛那的没，那没破的细的。爸爸哥那么秘密的在地撇。到今年托米的也他妈全部空嘛，在的皮，他没有往个站，托米皮呀不空过半年，他还得浪一。其中啊米家人来说，米不空的不讲，妈的大礼包嘛，送你穿皮了，哎他妈，娃里的我努娘打皮了，那得了妈呢不着。
ပုတ်ပါများတော့ပူပြီးတော့မီးထွက်တယ်အဲ့ဒီမီးပုတ်ခုံကဖြစ်လာတဲ့မီးကိုတည်တည်ချာချာကြည့်အဲ့ဒီမီးကဘယ်သူ့ကိုအရင်လောင်းတာတော့ဆိုတော့အဲ့ဒီမီးပုတ်ခုံကိုအရင်လောင်းတယ်မီးပုတ်ခုံကိုရှို့ဖို့အတွက်မီးလောက်တာတော့မဟုတ်တနေ့ရမှာကူးပြီးတော့မီးပွားဖို့အတွက်မီးလောက်တာဒါပေမဲ့မီးဟာမီးဖြစ်ရာဌာနကိုအရင်လောင်းတော့လာဖြစ်ပြီရှင်ကိုအရင်ပူတယ်လူများအကျိုးမဲ့ရနောက်မှလောက်လောလောတဲ
ကြောင့်ဒီလိုအကျိုးရှိပွားကိုမသိတော့ပောတတတတဝါအာတာရမနေလန်းငါလာစသည်အဖြင့်လွန်စွာပြုတဲ့တော့လက္ခဏာရှိတော့ကိုတော့အမျက်ဒီဇာယတိဖြစ်ပြီးတော့ပြီးထိုအမျက်ထွက်တော့သူတည်လီတည်နေဝထိုမိမိအမျက်ဖြစ်တာလည်းတရှိတိပူလောင်၏တဲ့နောက်တော့တာထွက်တယ်လို့ရတယ်ကိုပဲအရင်လောင်ရတယ်လို့ပြောတာဟုတ်လားတိနာကထသမေမျက်၆တိ၆ရှိရာရနဲ့အဲ့ဒီလောင်တော့မိတီဝရတိဤဝပွားလီပြီးတကယ်သူ ยะตะอัจฉิปัญญาเนดอตุอะโกรอัญญะติปาวัตติปวายตะตะทุอัญญะโดตะปวาดอตุอะกาลัพพะขีละกวยปะคะไนสันติมาอีวาละเกตุยะตอสีติงชันตาโรติเฮยยะติตะยั่วยั่วสุยุอิติบะมาပြောတော့မျက်6တိတိရွက်6တိရှိတဲ့နေရာမှာကြားတယ်မီးဘောဟာတခဏချင်းပဲဟိုးဆိုလောင်ပြစ်တယ်စောင်းအောင်เนาะ6နေတာဆိုတော့6လောင်အဲ့လိုပဲလူမိုက်တန်တန်မှာဖြစ်တဲ့ဒေါသခဏလေးနဲ့အကြီးဖြစ်လာတယ်တဲ့ 60ကောင်းတယ်เนาะဒေါသဖြစ်လာပြီဆိုရင်ခဏလေးနဲ့ဝုန်းဖြစ်ပြီဆိုတော့အဲ့ဒါဒီလူတော့တော်တော်မိုက်နေပြီဆိုတာနားလဲရအဲ့ဒါကိုလည်းတစ်ခါလေးဖြစ်တဲ့နေတော့ဒေါသတွေဘာမှမပဲနေဝုန်းဖြစ်တတ်တာဟုတ်လားအဲ့လိုဆိုအဲ့ဒီအချိန်မှာကိုပါဖြစ်တော့လူမိုက်ပေါ့เนาะအဲ့ဒါလိုဒေါသဟာမျက်6မှာကြတဲ့မီးပွားလို့မြန်မြန်ကြီးတောက်လောင်မယ်ဆိုလို့ရှိရင်เนาะလာခွေပက္ခမှာထွက်တဲ့လ
Hola. Now, so much, Alia Babiodo. Andy no Misa Meshido, two market, 2 million, the Uba Damedi Iwan, Yin the Gedo, Shada Achimbiania Shia, Koro Amyadi, Uba Damedi, Nye, Tada, two Amyanino, two, and Toka Becky, Lazan Pekane, Sanima Iwan, Lagedo, Jedo, a Chan Yan City, Chana, the Aburati, the PVPE. Me lounged as with Amazo. Editing my Longza Gong Dwan, Longza Gong Nana, D. Mia Mapibio. ยิงตัวเสร็จลองเสียมาชื่อรอเอาล่ะไอ้ลูกเป็นญาณชื่อตันตันมาผิดแต่อเมียแหละอซ่าก็รออุ๊ซอผิดไล่ได้แต่ไม่ขณะนี้ล่ะเนี่ยยิงตัวลองตาไม่ชื่อเนี่ยมาจ่าได้มีบัวขณะนี้เนี่ยยิงตัวไอ้ลูกขณะนี้เนี่ยยิงตันနိုင်มั้ยส่วนเนาะลาซันปะคะมาถั่วแต่ละတော့ก้องเม็ดตาดิฮะทีนี้เนี่ยโตล่ะเด้ลาซันเตยเนี่ยเนี่ยตรงเนี่ยลาบีนี่เลยยောက်ออกไปแล้วลาอีปีตัวไปแต่อุมาเลยได้ก้องเลยเนาะ လူမိုက်တို့ရဲ့အမြတ်ဒေါသကတော့မျက်ချောက်တည်တည့်ရွှေချောက်တည်ရှိတဲ့နေရာမှာကြားတယ်မီးလို့တဟုံဟုံတောက်အဲ့ဒါဘာဖြစ်တော့လာစုပ်ပခမှာထွက်တဲ့လလို့ကောင်းတာတွေအကုန်လုံးဆုပ်ယုပ်သွားတယ်ဟုတ်လားပညာရှိတွေမှာဖြစ်တဲ့အမြတ်ဒေါသကြတော့လောင်စာမရှိရမှာကြားတယ်မီးလို့တခဏချင်းပဲငြိမ့်သွားတယ်အဲ့ဒါဘာဖြစ်တော့လာစံပခမှာထွက်တဲ့လလို့ကောင်းတာတွေကတဖြည်းဖြည်းနဲ့တိုးလာတယ်ဒါဖရာလုံး